အားလုံးပဲမင်္ဂလာပါတက်ငင်လိုက်ရမှာကြိုဆိုပါတယ်ဒီနေ့ဗီဒီယိုလေးကတော့ကျွန်တော်တို့ဒီ kVA kilowatt kVA အကြောင်းတွေကိုရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာ frequency တန်ဖိုးကို50Hz ဖြစ်အသုံးပြုနေကြပါတယ် kVA ဆိုတာက apparent power သူရဲ့ဒီ sample က S ပြီးရင် kVA ဆိုတာ reality produce power ကိုခေါ်ခြင်းဖြစ်ပါတယ်kilowatt ဆိုတာက active power သူရဲ့ sample က P reality use power လို့ခေါ်ပါတယ် kVAR ဆိုတာက reactive power သူရဲ့ sample က Joule power losses အဖြစ်ခေါ်ကြပါတယ် VR တစ်ခွက်ဆိုပါစို့ VR တစ်ခွက်ကို VR နဲ့အမြုံနဲ့ produce ဖန်ခွက်တစ်ခွက်လုံးပြေဝအောင် produce လုပ်လိုက်တဲ့ power ကိုဒီအရာကို apparent power kVA လို့ခေါ်နိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့အမှန်တကယ် reality drink အမှန်တကယ်တောက်လို့ရတဲ့အပိုင်းကိုတော့ကျွန်တော်တို့ kilowatt လို့သတ်မှတ်ကြပါတယ်ဒီအပေါ်ကအမြုပ်ပေါ့အမြုပ်ကကြတော့ကျွန်တော်တို့ဘာမှလုပ်လို့မရတဲ့ losses ဖြစ်တဲ့အတွက်ကြောင့်သူ့ကိုကြတော့ power losses kVA reactive power အဖြစ်သတ်မှတ်ပါတယ် cos phi တန်ဖိုးလို့ချင်းရင် kilowatt ကိုတည်ပြီး kVA နဲ့စားရပါတယ်ဒါကြောင့် cos phi = P/S kilowatt/kVA လို့သတ်မှတ်ပါတယ် transformer တစ်လုံးမှာရှိတဲ့ kVA တွေကို kilowatt တန်ဖိုးလို့ချင်း 0.8 နဲ့မြှောက်ပေးရပါတယ်အခုအိမ်စပယ်လေးတွေကတော့ breaker 10A 20A 32A breaker တွေအတွက် power ကိုတွက်ထုတ်ပြခြင်းဖြစ်ပါတယ် power ကိုလိုချင်တယ်ဆိုရင် P = VI cos phi နဲ့တွက်ပါတယ် cos phi ရဲ့တန်ဖိုးကတော့ 0.8 ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ breaker တစ်လုံးကိုကျွန်တော်တို့ကအပြည့်သုံးလို့မရပါဘူး breaker တစ်လုံးဝယ်မယ်ဆိုရင်ကျွန်တော်တို့ကဒီ 100% လုပ်ရ 100% ကိုဝယ်ယူလို့မရပါဘူးလုပ်ရ 75% ကိုဒါကျွန်တော်တို့ကဝယ်ယူပြီးတော့ breaker ကိုဝယ်ယူသုံးဖြူအောင်ပါ breaker တစ်လုံးမှာရှိတဲ့လုပ်ရ 75% ကိုဒါကျွန်တော်တို့ကအသုံးပြုလို့ရမှာဖြစ်ပါတယ်ကျွန်တော်တို့ Technic အလိုင်းမှာဖွင့်ထားတဲ့ electrical online course ကိုတက်ချင်တယ်ဆိုရင်တော့အခုဖုန်းနံပါတ်ကိုဆက်သွယ်တက်ရောက်နိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်